တကယ်လို့မြောက်ကိုရီးယားကညှဉ်းဆန်းသက်မှုပြုလုပ်မယ်ဆိုရင်မကြုံစဘူးတုံ့ပြန်မှုနဲ့ရင်ဆိုင်ရမယ်လို့အမေရိကန်ဂျပန်နဲ့တောင်ကိုရီးယားတို့ကချိန်ချောက်ပြောလိုက်ပါတယ်အမေရိကန်ဂျပန်နဲ့တောင်ကိုရီးယားတို့ကမြောက်ကိုရီးယားရဲ့ညှဉ်းဆန်းသက်မှုလဲမကြုံစဘူးပြင်းထန်တဲ့တုံ့ပြန်မှုနဲ့ကျင်းသိရင်ဆိုင်ရမယ်လို့အောက်တိုဘာ26ရက်နေ့ကသတိပေးပြောလိုက်တာပါတိုချိုမှာကျင်းပခဲ
ကိုရီးယားကနယူကလီးယားကင်းစင်ရေးဆွေးနွေးပွဲတွေပြန်ကျင်းပနိုင်စေဖို့အတွက်ပူးပေါင်းဆောင်ရွက်မှုကိုပိုမိုအကောင်အထည်လုပ်ဖို့သဘောတူညီခဲ့တယ်လို့တောင်ကိုရီးယားဒုတိယနိုင်ငံခြားရေးဝန်ကြီးချိုဟွန်ရွန်းကပြောပါတယ်။မြောက်ကိုရီးယားကတတမအချိန်မြောက်နယူကလီးယားစမ်းသပ်မှုလုပ်ရင်မကြုံစဘူးပြင်းထန်တဲ့တုံ့ပြန်မှုတွေလုပ်ဖို့ လိုအပ်တယ်ဆိုတာကျွန်တော်တို့သုံးနိုင်ငံလုံးကသဘောတူခဲ့တယ်လို့ဆိုပါတယ်။ပြီးခဲ့တဲ့လကဒုံးကျည်တဲ့စင်ဟာမြောက်ဂျပန်နိုင်ငံကိုဖျက်ချော်ပြန်နိုင်ခဲ့ပြီးမြောက်ကိုရီးယားကဒီလောက်ရက်ကိုနှီးပြူဟာမြောက်ညူဆက်ဆန့်ရေးစစ်ရေးလေ့ကျင့်မှုပြုလုပ်ခဲ့ခြင်းဖြစ်ကြောင်းသိကြားပြောဆိုခဲ့ပါတယ်။အမေရိကန်ဒုတိယနိုင်ငံခြားရေးဝန်ကြီးဝန်ဒီရှာမန်ကဒီပြူးမှုအလုံးဟာမစင်
Nangan got line wine to a tita, ten shabby pintan, and sink homu pidello. Japan Nangan jai, dudia wunji, takeo, moriga sobari. She grains bread, the only time when bowing, jay piane, gaysa yadigo. Soon we get it, lagono donga, honey. I make a la jashi. Demani get a Japan, don't Korea jama she did, Nangan says, and you would all. Soon we get Jimmy Shibulo, Morina show up your jacket body.